कोई फोन आया है यू हां चल ही रहा कैसे फोन आया कैसा भाभी मैं आ रहा हूं आई नॉट गो नो नो स्वेट हो रहा है मिस रो कोई नहीं भी उलाएगा हेलो कोई लाइव ही लो लाइव ही जनो लो लाइव ही जो लाइव ही जनो दी है ना ना हेलो हेलो ใช่ ပြော ਲੈ ਲੈ ਮੈਂ ਲੈ ਕੇ ਵਨ ਲੈ ဖြစ် ਤੋ ਆਈ ਬਿਆ ਨਾ ਤੂੰ ਅਨੁਰੂਪ ਕੋ ਰੋ ਬਾ ਨੀ ਬਿਲ ਬਿਲ ਓਕੇ ਬਾ ਨੀ ਮੇਲੇ ਔਨ ਮੈਂ ਟੂ ਯੂ ਨਾ ਵੇ ਵੇ ਬਿਆ ਲਾ ਵਾ ਲਾ ਵਾ ਮਾ ਚੇ ਮਾ ਯਾ ਨੀ ਮਰੇ ਜੋ ਜੋ ਮਰੇ ਜੋ ਮਾ ਯਾ ਨਾ ਮਰੇ ਜੋ ਮਾ ਓਕੇ ਹੋ ਗਿਆ ਹੋ ਰਿਹਾ ਪੀ ਆ ਧੀ ਗਾ ਉਹ ਮਾ ਤੋ ਜੀ ਨੀ ਜੋ ਆ ਧੀ ਬਾ ਮਾ ਨੀ ਯੋ ਗਾ ਮਾ ਹੋ ਬਾਈ ਆ ਨੀ ਮਾ ਓਕੇ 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 हेलो ओ मैं मैं वाइन जीगा जीगा ने वाला हाउडे हाउडे नमी हुआ हाउडे नमी हुआ वही बन गया तो जी ना मात्री वामा ลูกอ่ะงาหูมัวว่าไม่อยู่ไม่ลองได้ลูกอ่ะงาไม่ไปเลยอ่ะอ๋อไล่ได้ป่ะอาจารย์เลยอ่ะอ่านน่ะเหรอว่ะเออกูยังหนองเนาะกูไม่ยะละแหละ ब्लॉग लोजे ना कुमें बा ओके बा आज मारी लोजे ला फोटो बा ओके सब ए दी बोले कुमें ने सियाली गा रो आउट पाइन बा रे ना तो से तो सो सो बा ब्या वे ब्या ब्या तो से เดี๋ยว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 เดี
်ဒီမှာပြင်ရတာမျိုးထိုင်ပြီးရတယ်သဘောပေါက်တယ်သဘောပေါက်တယ်ကျွန်တော်ယူမြင်တာလေဗျစိတ်လို့ပြီးအာစိတ်ကောင်းမြောက်အဲ့ဒါဆောင်းရဆက်လိုက်ပြီးရတယ်ဆောင်းတိုင်းဒီစောအဲ့ဒါဂျီဝိုင်းနဲ့ဆောင်းတိုင်းဒီစောမတ်35ပါဒေးဘောပါလေဗျာဟုတ်တယ်ငါဟိုတယောက်ငါကိုကိုကြီးငါကြီးလောင်းနေတဲ့တယောက်ငါအောင်အနာမောင်းနေပြီဟိုညလုံးနောက်ချလိုက်ရှေ့ချလိုက်နေဝေးနေတာမဖိုက်တူပါဖိုက်တူပါဗျာနော်ဖိုက်တူပါမဖိုက်တူပါကောင်းလေရာဟန်တယ်ဘောလေကောင်းလေကိုယ်စရဲကောင်းလေဆရာရဲကောင်းလေကိုမီးရဲကောင်းလေအကုန်ကောင်းနေပြီနော်ကဲကိုလေးလောသွားပြီဗျနော်ရမတမန်တမန်တော့ပြေးလိုက်ရတယ်မကောစစ်2ဖြစ်သွားပြီဗျနော်တနည်းပါတော့စစ်3ဖြစ်သွားပါပြီနော်ဟမ်စစ်3လားဟောဗောကဲအမတော့စစ်3ပါဗျနော်အမကောသားကြီးဗျနော်အော်ဖုံးလာတာဟုတ်တယ်ဗျာစစ်သမီးကျွန်တော်ယူနေဟုတ်တယ်ဖုံးလာတာကျွန်တော်ပြန်လောက်လိုက်ချလိုက်ဟုတ်တယ်ဟုတ်ကဲ့ပါတော့ဖုံးမခေါ်ပါနဲ့လို့ကိုမင်းဖုံးဟုတ်။အော်တော့ကြောက်ပါလေ။ကလေးတူရသူရေးသူကအဲတော့ဖုံးခေါ်ကြပါလေဗျာနော်ကိုမင်းဖုံးဟုတ်။မကောစစ်သတိပါကြည့်နေကြတယ်ပိတ်သက်များကိုလေးစားသံမိုးထားတော့အားဖြင့်ဒီခုပွဲစဉ်အမှတ်မှန်ကန်အောင်ဥပမာကိုမင်း16စီးတိုင်းလိုက်ဆရာလေး14မှန်ကန်ခမ်းမဲတော့ပိတ်သက်ကိုစဉ်းစားနေတောင်းဆူချပေးပါမယ်တဲ့နော်ကဲစဉ်းပြီးတော့ဒီခေါ်လိုက်ပြာပြို့လားကဲပိတ်သက်တွေရောက်နှစ်ပေါင်းလားစဉ်းစားနေတာနှစ်ပေါင်းပဲအဖြေကိုပါလေရမတ်ရမတ်မှန်ကန်အမှတ်မှန်ကန်ကိုပြန်နေကိုရင်းနဲ့မရဘူးနှစ်ပေါင်းလေးရတော့ကျွန်တော်တို့ကအလုံးမလုံးတော့ဘူးမပြောတော့ဘူးဒီဘာမျိုးသိဖြစ်နေလို့ပါအခုပွဲလားအခုပွဲဟုတ်လားအခုအညွှန်းတင်ပြင်းဆက်တော့မှန်းပဲပြင်းဆက်တော့ဘုရားသွားပြလိုက်မယ်အဲ့နံပါတ်တိုင်းပဲနေတော့လို့ဘာမလဲအပြည့်ပန့်နေရအမ73ပါအပြည့်ပန့်ဟောမင်းကဒီတော့9000ရှိရပြောမင်းကညော်ပြောလိုက်မကျော်ရင်ပြောလိုက်လား55 34မင်းအဲ့တော့ရေတော့55 34ခုနံပါတ်ခုနံပါတ်ဟောနံပါတ်73ဘယ်လိုလဲစီဗီရောဖက်ကိုသွားအပြည့်တော့တရတော့ဟေးတမီးပါဗျာဟုတ်ပါပါဟာလေအဲစီမီတို့တော့ကြည့်နေနေမပြင်းရလေအောင်တို့ရမလေးတို့ခမ်းခမ်းခိုင်းတာလေးပဲနော်ဟိုကျိုးတိုင်းရတယ်ဟုတ်ပါဘယ်နှစ်ယောက်ပြီးမှာန
ညောက်ပဲဒူပါပါအဲကျွန်တော်ညီရတယ်ညောက်လေးပဲမဲ့မယ်ဆိုတော့ဒါတယောက်ပဲပြရအောင်မတော့ဘူးပြပါလေရောက်မယ်မယ်ဆိုရင်တယောက်တောင်းစီရပါမယ်ကြနော်ဒီလိုရပါလေခမ်းမပေးလို့ရပါပြီဟာဒါဒါမဲ့လေအမတ်လောကဆယ်မဲ့ကြော်လေးဒီမှာကိုမန့်လေးတွေပေးလို့မရတော့ကြနော်ကောင်းလိုက်တာဗျာဒီလိုလေးတိုက်တာတော့ဇောင်းတော့ပြစ်တိုက်တာလေချော်ပြီးပြန်နေကြတယ်ဒီကတည်းကချော်ပြီးလက်သူကြီးပါဗျာဟာသူမဆန်းဘူးကဲလက်သူကြီးရကြနော်လောစေ15ကိုဟိုမှာ5ချောင်းပဲမှာ15ရယ်ရှစ်ကနေစမှာလို့ပြောတာကိုရှင်ကောင်းလေးမာရပါသွားပြီဒီလိုနော်မင်းလိုက်ပါဗျာမင်းက3နိုင်ပါ3နိုင်ဖြစ်သွားပါပြီဒီလိုညီမလေးတို့ရေကြည့်နေပြီဆိုရင်ရမက်လေးကိုကန့်သက်ထားမှရမယ်ကြနော်ဒီနမက်ကြော်ရင်မှတ်လို့မရတော့ပါဘူးဆိုတော့ဒီနမက်လေးမင်္ဂလာ3ဖြစ်သွားပြီနော်ဆိုတော့ဒါကွာရကမင်းဝါလေးတော့ဆက်လို့နေမရမှန်းမဲ့ကောင်လေးတို့ကြီးပါဖြစ်လာရင်တော့ဘာလို့မှအဲ့နော်အရာကျော်နဲ့ပွဲဝင်တော့အရာကျော်နိုင်ရရှိသွားပြီနော်ကိုမင်းကတော့ကိုမင်းပွဲရတော့ကွာတယ်နိုင်သမားလေးတို့လို့ရင်ခွန်လုပ်ပေးထားတာလို့ကျွန်တော်ကကျွန်တော်တော့တော့ခွေးရည်တယ်ဗျာ။အားဟုတ်ပါတယ်။ဘုံဘုံလေးရေးကျွန်တော်လောက်ရအောင်ရှင်းပြပြန်တယ်။အော်တပွဲမှမစားဘူး။စားပြီ။ရှိရတာကုန်ပြီ။မတက်လား။စားနိုင်လို့ရှိသေးလား။မရှိလား။ချက်မွေးလည်းမရှိပါဘူးကွာ။15မိနစ်ပဲရှိပါသေးတယ်။ဒီကတော့ကိုယ်ကအရင်ပို့တာပါသိရမလား။ညနေရေလို့ကျွန်တော်တို့ယူရေ3လက်ပါ3မက်10မက်ပါဗျာ။မကတော့3မှတ်10မှတ်ပြန်တော့ကျွန်တော်တော့ခမန်းလာတာ9မှတ်15မှတ်ခမန်းလာရပြန်နော်7မှတ်အထက်ရောက်ရင်မရတော့ဘူးလေပြန်နော်ဆီပြောပြောပြီဗျာ7မှတ်အထက်ရောက်ရင်9မှတ်မှတ်လို့မရတော့ပါဘူးပြန်နော်7မှတ်အခုတော့ဆရာလေးတို့က10မှတ်ဖြစ်နေတယ်နော်ဒီကူတို့မြန်မြန်လေးမှတ်မှပဲအဆင်ပြေတော့မှာပြန်နော်7မှတ်တင်ရ7မှတ်ဖြစ်သွားပြီဆိုတော့ဟေးအဲ့မှာတမရပြီလုံးလက်မခံတော့ပါဘူးပြန်ပြန်ဒီကူနော်ကိုကြီးကြီးကျုံးဝင်နေသေးပါဗျဖိုးလက်မှာဖိုးတက်ပါဗျနော်တရေတော့ပြရရောနော်ဟိုအမှတ်တွေသွားပြီးခမန်းလို့ရရဗျနော်ဗနမဗနမရမယ်ဆိုတာရရလူကတော့ကိုယ်က2000ရမယ်ဗျတက်ပြီဗျနော်လေတေကြီးဘယ်လောက်လဲကိုထွေးကျွန်တော်လည်းမသိဘူးဗျနော်ဖိုင်လက်ဟုတ်ပါလေဗျနော်မဟာဟိုတရေတော့ပြမှာမဟာမှာဗျနော်အမှတ်ဘယ်လောက်ရရလဲဆိုတာ2000ပေးပါပဲတဲ့ဒီလိုငါမရသွားပြီလေညီမအမှန်တည်းလို့ငါမဆက်မပါရမနေရနော်အခုလောဆယ်ဆရာလေးတို့ကတမတ်ထက်ရောက်သွားမယ်ဆိုတော့အနောက်ပိုင်းကကွန်မန့်လေးတွေအကျုံးဝင်တော့ပါပြီနော်ဆက်တမတ်ကြီးဆိုမရတော့ပါဘူးလို့ပြောတယ်နော်ဆက်လက်ဖြစ်သွားပါပြီပြန်နော်ဆရာလေးတို့က15ဘတ်တီချာဖို့ရမှာ15ဘတ်ကိုဟိုကမကစစ်တမ်းပါဟုတ်ကဲ့ကိုမျိုးကချောင်းမဲဆရာလေးတို့ကစတယ်မှာပါရောင်းမဲရောစတယ်ပြန်တော့ချုံနာနိုင်ပြီနော်ကျွန်တော်ခိုင်းဦးဟုတ်ပါဆက်လို့ဆက်ဒီမှာဒီကြောင့်ကျွန်တော်ကြိုက်တယ်ဟောတခါညံ့လောတာလေအဲဘောဒီကြားတယ်အဲ့လုံးကြားတယ်ခုံညံ့တယ်လေဟောဟောမလေးဟုတ်တယ်အဲ့ဒါကိုကြိုက်ရတယ်ခဏရတယ်ကြားတယ်ဝေးတယ်အာငါကမန်းမားပြီဗော10မှတ်ဖြစ်သွားပြီဗျာတော့10မှတ်15မှတ်ခမန်းလာတာဗျာနော်အခုတော့အခုတော့ညလေးပြေးနေတယ်ဗျာဒီကနေ့အခုတော့သွားပါပြီဟုတ်တယ်ဆရာလေးဗျာ15မှတ်ဟိုဆရာလေး10မှတ်ကိုမင်းတို့ကိုမဖြစ်တဲ့အနေထားမျိုးမှာကိုမက်တော့တော့ပြေးလိုက်ပါဗျာနော်ကိုမင်းတို့နော်ပေးပါမမမပေါ်ပါကြနော်ဟိုမကမမကြနော်တရတော့ပေးရတော့သွားမမပါဗျဒီမှာအခုချိန်သွားကိုမမမလို့ရပါတယ်နော်နော်တော့မဖြစ်နိုင်တော့ဘူးနော်15မှ9မှနဲ့ခမရကဲဆမ်းမကနဘယ်တော့ကြာဝိုင်းကြာဝိုင်းကဲဘုံဘာရှင်းမပါဆမ်းမလည်းလောက်ဖြစ်သွားပြီနော်ကိုမီးတို့ဘက်ကပြင်ပြီးတော့အမီလိုက်လာပြီပြေနော်ကောင်းနေဗျာဆရာလေးရဲ့ဆက်မှာပါဘတ်ချက်လေးပုံစံကပို့ပြီးတော့ကောင်းသွားပြီနော်တက်မှာနေ
ကိုကျောင်းရှိရဖယ်ပါတယ်ကိုရင်တော့မပြောပါနဲ့ကိုကျောင်းကဘုန်းတော်ကတ်ဆော့နေတယ်နော်ဒီဘလော့ရီအမောခံနိုင်မယ်ကြည့်ရမယ်ဗျာကဲဘယ်လိုဆိုနေပဲဆာဗီချင်းအဘချင်းအမလက်ဆဲပေးပါလက်ဆဲပေးပါဗျာနော်ဘယ်လိုလဲဆာဗီချင်းကိုပေါ့ပေးဆိုရင်လမ်းမဖြစ်သွားတော့မှမလို့ဒီကနေ့ခမ်းမ်းကြည့်တယ်ဆိုရင်စောစီမြန်လေးခမ်းမ်းပြီးရပါနော်ဆက်ကမ်းမ်းကြောက်သွားနေအဲ့နောက်ပိုင်းကရမနေရတာအကျုံးမွေတော့ပါပြီနော်ဆရာလေးစားပြီးထုံးပါပါလောဆယ်ဘယ်မှာခေါ်တော့ပါလိမ့်ဗျဒီမှာပွဲကောင်းနေတယ်ဟာဘာပွဲလဲငကနာပွဲလားလောဆယ်အကျုံးဝင်နေတယ်ကြီးကိုယ်လေးဟုတ်ပါဦးကြီးကဘာလဲဒီလားဘယ်လိုကြီးကတိုက်ခတ်နေလဲဟုတ်ကဲ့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 ဟ
ကောင်းပါကြတော့နေလဲကောင်းတယ်ကျွန်တော်ဒီလုံးကအမကတော့အိတ်တန်းဖြစ်သွားပြီနော်ကျွန်တော်ကတော့ခမန်းလေးဥစားမသွားပြီနော်အမကတော့အိတ်ပြတ်ပါအိတ်လက်ဖြစ်သွားပြီနော်ကဲအိတ်လက်ပါရမတ်တယ်နမတ်ပဲကောင်းမှုရှိပါလေလို့ပြောရနော်ဒီတက်ပလေးကြီးခံမမင်းရဲ့စင်ပြော်ရဲ့ကွန်မန့်အောက်လေးမှာခံမပေးပေးကြပါနော်ဒါမှမဟုတ်ကျိုးတော်ပါယူလို့ရအပြတ်မအောင်ပါဘောလားဟုတ်တယ်လို့တော့သူတို့ပြန်လို့ကြည့်လို့ရမှာဟုတ်အော်အဲ့လိုလားဒီကျွန်တော်အဲ့ဆိုကျွန်တော်ကပွားမှာကွန်မန့်လေးရေးစေကွန်မန့်လေးရေးစေဘယ်လိုပါကွန်မန့်လုပ်ပြရအောင်အဲ့လုပ်ပြလိုက်တယောက်တည်းပဲမှန်မယ်စေတယောက်တည်းနှကောင်းစုတော်ငွေရမှာပါ
။နေရောက်မယ်ဆိုရင်တော့ဒါတယောက်တောင်းပါဗျာ။တောင်းရောက်မယ်ခွင့်မရှိပါဘူးလေနော်။ဘောလုံးဝရှိတယ်။ငါရောက်နေတဲ့အချိန်ကို तू ကဟိုနောက်ကနေပတ်ပတ်ပတ်ဆိုငါရှိတယ်။ဆရာလေးကရှိနေတယ်ဆိုလည်းတောင်းပြောပြနေတာ။ဥဆောင်ဆောင်ပါလေဆရာလေးက။မှန်တယ်လေအဲ့လိုမျိုးကျတော့မလိုက်နဲ့တော့လေငါမိနေပြီ။慢慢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 慢ကမ္ဘာကွင်းပျောက်ဆုံးတော့မယ်နော်အဲ့တော့ဒီကူတို့မြန်မြန်လေးခမန်းပေးကြပါကွန်မန်တော်စင်နိုင်ပြီတဲ့ကျပြတော့မှားလို့မရဘူးနော်တမမှားရင်တိတာကျတော့ရတော့ကောင်းစရာရဲ့မောင်းလာရတယ်နော်ကောကိုမေးရလူကိုဖြစ်နေပြီနော်တယ်မပူတော့ဘူးလေကနော်ပြန်လာပြီဟောင်းလေကဒီလိုအလဲလေးရနော်ဆိုစင်းကလေတျော်လေးကိုပစားနေတျော်လေးကိုဘာကောင်းပါရောလိုက်ကကိုမေးရတော့တစ်ချက်တစ်ချက်မူဂျူပြည့်ပြည့်ဝင်ပြီနော်ကောင်းပါညာတော်ပြီနော်ဒီတော့ကတော်တော်လုံးလာရတယ်နော်ကောင်းပါလေအမကောအိတ်ကျမ်းပါပဲဗျာနော်ခမန်းနဲ့ဆက်နေပါဘူးပူပေါင်းလာရတယ်အမကောအိတ်ကျမ်းပါဟိုကဘုရားဟိုဘက်ပြည့်နေတာဒီခံရရခဏပြောနေတာဘုရားကံစည်ပြည့်နေအဲ့လိုပြည့်နေဘုရားကဘုရားတိုက်စစ်ပြည့်နေဘုရားတော်ရင်ကြောင့်ရုံးလေးကြောက်ကိုပို့လိုက်ရနော်ဘုရားတို့ဟိုမှာလုတ်ချနိုင်လုံးနေတာဟုတ်ကဲ့ဒီလိုခမန်းမရပါသေးတယ်ဗျာနော်ခမန်းမရပါသေးတယ်အကျုံးဝင်ပါသေးတယ်ဘောင်းဝင်ပါသေးတယ်ဗျာနော်ဟုတ်ကွာတလုံးကိုပြန်ပြီးတော့အမြောက်တလုံးကိုဝင်တော့တော့တော့အာဒီကပြန်ပြီးတော့ပြီးတော့ comment ပေးရတဲ့အထဲအောက်ပါမှတ်ပေးပါဗျာနော်ဘိုးရွယ်မမတ်တော့ဗျာကျွန်တော်ကခုနမ15မိနစ်မှန်းလာတယ်ချမှတ်လို့ရသေးတယ်ဘာဖြစ်မမတ်တော့ဆက်တမတ်မှမင်းမရောက်သေးဘူးမမတ်ဆက်တမတ်ဒီအခွင့်ရရှိတယ်ကိုအာရှမဆက်မပါဗျာနော်喂喂他都到了喏那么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 ကိုမင်းကတော့အားအဲ့လိုကောင်းပါဘူးဒီကောင်းလေဗျာဟုတ်ကဲ့ပုံရိုးရိုးတိုင်းဆိုးဆိုးသွားတာနော်ဒီဘွယ်ကမသိမခါတော့ဟုတ်တယ်ကြခုလည်းအဝင်ပုံစံလုံးနဲ့တိုက်ရင်ကိုလည်းခုလည်းအဲ့မှာသွားပါကဲနော်တော်စင်မှတ်တက်ပါပြီနော်ဟိုဘက်ကတော်စင်ကတော့ရုံးနေရပြီနော်ကိုမင်းကတော့တပွဲလုံးမှသူနှလုံးမထိလိုက်ရတယ်နော်ဘယ်တလုံးညာတလုံးမထိရရမကတော့9 10ဖြစ်သွားပြီဗျ50မကတော့9 10ပါသူတို့ဖုန်းလေးတစ်ခေါက်တော့ပြေးဆက်ဝင်လာမလိုက်ဘူးနော်လိုက်လို့ညူတင်ကျင်တော့ sorry မ9 10ပါ9 10ပါဘာလာဘာလာဘာလာဘာဒီဖုန်းကဝင်နိုင်တဲ့ဖုန်းကွာကိုမင်းဖုန်းကလည်းဝင်နေတယ်ဒီကောင်ခေါ်ရတယ်နော်ဘယ်မှာလဲအဲ့တော့ခြားလိုက်ခြားလိုက်ပို့ခြားလိုက်ဒီလိုနော်ပေါ်မအားတော့ဒီမှာလိုက်ပြနေတယ်နော်အဲဟာဟာဒီလေးကိုလောက်ရဖို့ဆက်ရဒီလိုဒီလိုတော့တော့ရင်ပို့ရမှာဆိုလို့မြင်နေနော်ဟုတ်ပြီအဲ့ဒါပြောပြရမယ်ဒီကနေဖုန်းနဲ့ကြာဒီမှာလိုက်လို့မရှိသေးဘူးကြာနော်ဟုတ်ပြီဟုတ်ပြီဟုတ်တယ်ဟို
ူတော်စင်တိုက်တယ်ဆိုတာတော်စင်ပုံမှန်လေးပဲတိုက်နေတာကအမားသိမခံတော့သူပိုင်မပွဲချမဆိုတဲ့ပုံစံမျိုးလေးတိုက်စစ်ဆင်နေရဗျနောက်တွေကမောင်းနေတယ်ကိုကြီးရုံအားလေးကြောက်လို့မောင်းနေဗျအာကျွန်တော်တိုက်ရတယ်ကောင်းပါပြီနော်ပိုက်မကျော်သွားတာဗျနော်မကတော့မတူတန်းအော့ဖြစ်သွားပြီဗျနော်လာတော့ပြပါရဲ့။ဟုတ်ပါရဲ့ဗျာ။တော့တော်စင်ကူပါပေးစောင့်နေသူပါရဲ့ဗျာ။နော်။ကိုမင်းကတော့ဒေလီဘေးတတိယဝဲလုံးမှာဥသာပဲတင်။တော်စင်ကကယူမယ်တဲ့။ပြေးတယ်ပြေးတယ်။ဒီရရေးငါးလေးနေနေတော့ငါးလေးနေနေ။မအောင်မအောင်။ဒေလီ။တော့တော့တတိယ။ငါးလေးနေနေတော့။ငါးလေး那么个的我不敢我不敢我都是一生的我带着你要这么多的东西我在这里面找过来给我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 给那么老的回来呀呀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 老爺咧奶奴歲都都逼ပြနေ了ဗျာเนาะအမကတော့တန်းအော့ပါပြီဗျာဟေးလဲလဲဘာဒီဘာဒီလာဘာဒီလာဘာဒီကန်လာလို့ဆွေးနေတာတန်းဟာအဲ့တ๋าရဆွေးနေတာဒီတော့ဘာတော့မရဘူးဘာဒီဘာပြောသွားလဲ။ဆက်ပြောနေပြီလို့ပြောတယ်တော့ပြောနေတာ။ဘာလို့ပြောလို့ကြာလဲ။ဒီကအတွင်းစောင်းမှာလား။ဟာရော။တာလေးပြောလို့ဒီတာလေးပြောတော့ဒီ။ဟုတ်ကဲ့ဒါဟာပြောကြ။ဟုတ်ကဲ့ပေါ်စင်းပြန်ဆက်ပါပြီ။မတူတန်းအောင်ပါဗျာနော်။စီဗီဒီယိုရဲ့ comment အောက်လေးမှာမှတ်မိကြပါနော်မတ်11တက်ပါဖြစ်သွားပြီဗျာကဲအခုထမတ်လည်းမရတော့ပါဘူးကြည့်နော်ဆက်တမတ်ဖြစ်သွားပါပြီ comment လေးမတ်11တက်ဖြစ်သွားပြီနော်ဖြစ်သွားပြီနော်ဒီရမယင်အောက်မှာမှတ်တဲ့အရာကြီးပုံဝင်တော့ပါဘူးသူတို့ရေအဲ့ဆက်တမတ်ဆက်မယ်ဆရာလေးတို့ကတမန်တော်ပါပါမကတွဲတန်းဖြစ်သွားပြီနော်ဖြစ်သွားပြီဗျာမတွဲတန်းမှာဆရာလေးတို့နမန်ဆက်တိုက်ပြန်ရသွားပြီနော်မကတော့တန်းတွဲပါလက်တူပါဗျာရမကြီးပါမကောတန်းတွဲပါဗျာနော်ဟမ်လူရေးမလို့မရတော့ပါဗျာနော်မလို့ရေးကြောင်းတော့ချပါတော့တော့မလို့ကြောင်းချပါယာယူပါကဲကဲတော့စားပြီဗျာနော်မတန်းတွဲပါပစ်လိုက်ပါလို့ဗျာနော်ဘာပြမီကောင်းနေဗျာဂျူဆိုတူမတွဲတန်းပါကျောဆက်တိုက်စလို့ရမလေးတွေကိုပြန်ပြီးတော့ဒီခွေးရပြရအောင်နော်ဟေးဟဲ့ဒီပါလေးကျက်လို့တော့ရပါတော့တွဲတက်ပါဗျာတန်းတွဲပါဗျာနော်ဟာเซเว่นซันนะมาบาตะเว่ยอเป้เนี่ยโหอะชิงนี่จ้ะอสงมวยมาไม่อ่ะแหละไม่อ่ะแหละอ่ําไก่อ่ะจนเนี่ยตัวเซนอนัยยะได้เนาะแต่กู
วยไม่ไกลเลยก็ไปให้ผมเฮ้ยเสียเลยป้องเลยอ่ะดูแล้วป่ะมึงก็ตั้วแต่มาได้เลยวิวเลยเออมักก็ไว้เมียเราดูอ่ะนี่ดูว่าบ่ได้เมียชื่อไม่ได้ชื่อหยอกคงน่ะยาอยู่ป่ะจุคงน่ะชื่อว่าแจ้งเฮ้ยดูแล้วป่ะเอาเดไซน์เจ้าเยี่ยวๆเนาะแกแกมาแล้วพุ่งกั้นผิดตัวไปเนาะအော်လည်းဖြစ်သွားပြီကိုမင်းဒီမှာခြေလုံးပြရောက်တာကြာတော့ပြန်နော်ကတိလုံးလာဆင်းရဲနေတာကြီးပဲတော့နေနေနေအော်လောကတိလုံးလာတာဒါလည်းကိုလည်းတာရမန်ကြီးကြီးရယ်ဟုတ်တော့ဒါတော့ဖားပြီးပါနော်ဒီကဘာလဲတော့ပြတယ်နော်ပြန်ရတာအားလေးတော့ဘာလဲဒီလိုကြီးကြီးတေးကြီးကြီးတဲ့ကြီးလုံးဆွဲနေတာတော့ပါဗျာနော်เจอแล้วตุ้ยล่ะเปียตุ้ยบาอยู่เปียปัจจุบันนะชิเปียจะรู้ว่าจะจอกเลยกูเนาะจอกหูละบาจอกก่อนละมาเปียนี่อ่ะดอกชอกอยู่ได้ย้อนเนี่ยเดี๋ยวกูมาขึ้นย้อนดิเจอซุเราหมองอย่างนี้แล้วเนาะก็ชาแล้วโอเคครับก็ชาแล้วมาก็จ้าพุ่งไปเปียเนาะช้องนี่จริงๆที่ก้องที่ก้องช้องนี่แหละเออแล้วเหมือนกันจริงๆด้วยเลยครับนี่เนี่ยนอกจากตัวนี้ดูนี่เนาะจุ๊งๆล่ะเลยพี่ไม่คิดซะไม่ใช่หรอกเปียจุ๊งๆล่ะเลยพี่นอกจากนอกแท้เนี่ยอาจจะใช่ไปเลยเนาะครับเลยไอ้เปียเปียจะจัดสรรแล้วจะมาแล้วมาเลยครับเฮ้ยเอลุเปลี่ยนดิล่ะอยู่เว้ยๆๆเสียเลยเว้ยเปลี่ยนดิอ่ะเออตอนเนี้ยเราเว้ยเราตลอดออนไลน์อยู่เนาะเว้ยเนี่ยมังกร11ถูกป่ะเว้ยเนี่ยใส่ในนี้มัด11ถูกป่ะช่องนี้มานี่ตรงมาให้เราประมาณ13บาทอยู่เนาะเออว่าเนี่ยแกเจอโซยะมูเน่พูดเพียงอะรอวีตั้วเลยเปียเนาะอะมาต้วยปุ๊บบ่าต้วยไล่ล่ะเปียต้วยพูดชื่อต้วยเลยเนาะอะจังครับไม่ยะอะมาตาดูว่าจีนะมาจองเจ้ายัดตั้วมั้ยสุดาจูซิมะแมลีทะเนาะอะมาเปียมันเลยอ่ะซิยะเปียมาต้วยหุบบ่าเอ้ยมาตาดูว่าจีจองเจ้าแกตะเกยยูซงซีอ่ะป่วยเสียเลยว่ะเนาะดีป่วยเสียแม่ตัวอยู่เปลี่ยนเว้ยเฮ้แม่ดูโฮมออฟขึ้นตัวไปเนาะจูซินมั้ยเปียเนาะเอาไปเปียเนาะจูซินตัวไปเปียแม่ดูตันออบาแม่ดูตันออบาเราตะบีกวนหน่อยป่ะเราดายเอ้ผมไม่ได้จีนาเจอเหมือนนะแม่ดูไปเลยตั้วไปတော်တော်ငါတို့ကထားတယ်ငါတို့လည်းတူနဲ့နိုင်ရတဲ့သိန်းချောင်းငါတို့ပြန်မမြင်ပါဘူးခင်ဗျာအားလေးလေးတွေငါတော့ပါတယ်ဟမ်အောက်လားအောက်လားအေးဟောအောက်ပေါ်ငါတော့တော်တယ်ဟောဖြူလေးပါဖြူပေါ့ငါအားလေးလေးတွေလေးအောက်ထဲလိုက်ကိုမင်းတို့ဘာကောင်းလဲယူတယ်ငါလေးလေးငါတို့ပဲယူတယ်ဟောချောင်းလေးလေးယူတယ်တဲ့ဟောချောင်းလေးလေးမင်းကလည်းတရားတော့ကိုယ်ပဲလေးလေးလေးယူတယ်သူ့ကိုပြောလာရတယ်သူဘာမှမယူကိုယ်ပဲလေးလေးငါလေးလေးနှစ်လေးနှစ်လေးနှစ်လေးတော့လေးပါငါနဲ့လေးရပါပြီပြီပြီချူပြီပြာနော်လာလာပေါ့ကြာနေတယ်ဗျာလာရောရပါလားလေပါအခုပေါ့ကြာနေပေါ့ဘောပါမှာမားလေးလေးရာရာပေါ့အခုထက်ရရိုက်ရိုက်ပြီးတော့နေနေပေါ့ဘောနော်ဟုတ်တယ်ဟောငါဒီပြေးတာမငါတမယောက်ပေးပြီဒီမှာခေါင်းထဲဒီဘက်ကရှိရတဲ့အမမင်းလုံးလိုက်ပါခေါင်းထဲဆရာဒီဘက်ကလည်းဆရာရလား
ဘောင်းဆက်ဒီဘောင်းပေးသုံးနေမှာမလာအော်ပြန်ဆင်းသွားပြီနော်ကလေးကျူရှင်ကျူရတော့မယ်ဟာအေးဘီမမ11တမ်းပါကဲနော်တော်စင်တော့တမတ်တာဝါရနော်အမ11တမ်းပါအမေကအမအသာစီးပြန်ရောက်သွားပြီပဲနော်အမ11တက်ပါအမလေးချင်းမောဘာမှမလုပ်ဖြစ်နိုင်သေးပြီနော်ပြန်ပြန်ပြန်ပေါ်မှာအမနံပါတ်ဆိုတော့မအောင်ဘူးကြာဒါမှအမကြီးရောက်သွားပြီဆိုတော့ဒါကလေးချောင်းလို့လိုအပ်နေရနော်နှစ်ဖက်လုံးကတော့အမားမခံတော့ဘူးကြနော်ဒီတော့အမားနဲ့အစ်ကတော့ပြစ်ဆက်မှုကြီးမားသွားမယ်နော်ဟိုးဘယ်လိုကောင်းနေပြီဗျာဟိုကတော့ကောင်းလာတော့ဟိုကတော့ဟာကြီးကဟိုးကောင်းလာတော့ဘာလဲကောင်းလာပြန်ကောင်းပါဘာလဲကောင်းရုံးပြမကောင်းတန်းလဲပေးပါလေဗျာနော်ဘာမှာမကဆယ်မှတ်စတမပါဗျာနော်ကျောင်းဆရာလို့ဆယ်မှတ်တော်စင်လို့စတမပါမနေ့ကမနေ့ကကျောင်းဆရာကရောင်းလာတော့ဟေးလေဆရာလေးဘက်ကပဲဆိုတော့အကုန်လုံးဟေးဆရာလေးနိုင်ဆိုရဲလူတွေယူရအကုန်လုံးကွန်မန့်တွေတော့ဘယ်သူမှမမှန်တော့ဘူးရှင်းပါလေနော်ဟောတော်လေဒါမှလည်းပြုံးပြရသေးဘူးနော်ဆရာလေးပြင်နိုင်တယ်ကပြင်တော့ကျုံးဝင်သွားပြီကွာကဲကဲအမှန်တော့လေဗန်အော်ဖြစ်သွားပြီနော်ကဲရေကုန်စရာအခိုက်အတန့်လေးတွေသူတွေ့မြင်နေရခြင်းဖြစ်ပါလေနော်ငါးလောက်ရှိရတော့ဟုတ်ပါပြီဗျာနော် 1 over 11 over ဟေးတိုက်လာအမားခံလို့မရတော့ဘူးဗျာနော်ဟောကောင်းလေဗျာဆရာလေးကျွန်တော်ဟောလို့ပါအားလေးကောင်းနော်။ဟုတ်ပြီနော်။ဒီစောကောင်းနေဗျာ။နှစ်ဖလုံးကောင်းပါဗျာ။နှစ်ဖလုံးတော့ဒီရှင်ပဲဗျာ။ပုံစံတော့တိုင်ခင်ဖြည့်ရှင်းပေးနေတယ်နော်။ကိုမင်းပေးရမှာခါတော့ရေးသေး။ကဲနော်ကိုမင်းကတော့ဖွက်ချသွားဗျာနော်။နေရာလုံးကြောင်ကြည့်သွားဗျာနော်။မတော်11 over ပါဗျာ11 over ပါဗျာနားလည်းဘူးလဲသွားတာဗျာเนาะနေရာလုံးကတော့ကျောင်းစရာနဲ့ဂျွန်ဆိုတော့ဆရာလေးရဲ့ကြည့်ရတော့လက်ဆိုင်ရဗျာဟုတ်ပါပြီเนาะကိုမင်းအသက်က40မပြေဘူးသားပြေလားမသိဘူးဟုတ်ပါတော့ဗျာတော့မတိုက်ဘူး1 over ပါเนาะမတ်11 overเออลองแล้วหลุดนี่ส่วนเนาะเนาะยินตะไสดิเนี่ยจี้อ่ะแล้วป้วยว่ะเปียเนาะดีป้วยดิอ่ะบอกก็ตอนนี้เดี๋ยวได้ไปซ้อมหน่อยอ่ะตุ้ยอ่ะป้วยอยู่เลยเออ11 โอ้เนี่ยเนาะ11 โอ้ตลอดพี่อ่ะเนี่ยเล่นๆแท้ๆไม่ได้กระซ้าเลยดินี่อะไรหมดนี่มันไม่อีนี่อ่ะอะไรหมดโอเคๆๆๆแกตัวอําตูวาผิดไว้เนาะตอนนี้อําตมัดตาไว้เนาะอําตูวามาทีนี้ตลอดพี่เนี่ยเลยได้วงสอบดีเว้ยเปล่าไอ้เนี่ยเนี่ยวางเราไม่ดีเนาะคือซีเนี่ยกะซาตกมันเล็กๆไว้เนาะเสียเลยเนี่ยคือซอเสียเป็นเดียวกูโดเลียวพี่อาไปได้เนาะตัวนึงเนี่ยแกไปละ
မဟုတ်ဝမ်းဖြစ်သွားပြီပြန်တော့မကတော့ဟုတ်ဝမ်းမဟုတ်မငါရညာရွှေတကောင်ကမဟုတ်ရပြည့်ပြည့်တယ်လုံးမတယောက်3ဒိန်းနေမကတော့ဟုတ်ဝမ်းမဟုတ်ဝမ်းဆိုရရလဲဆက်မြောက်ရကစားနေကြရောဒီတက်ရောက်သွားပြီဘယ်လိုဘလူနေနေရတာမသိဘူးလုံးချက်တယ်လို့လုံးလူဇောင်းပြန်နော်啊雞的頭裡我拿到一個北京蟹拿到一個阿雷帝雞耶那都很麻利給阿媽到 0.1 吃到一邊喔給我們要到丹內內脫來一邊喔給給給好呀好呀媽到 0.1 嗎對這邊要天摩要吃來一邊喔我们在这里အဲ့တော့ 15 တလုံးညီဝယ်ပေးမှာ AR ကြော်ရဲ့တော်စင်ရဲ့ပတန်ရဲ့လက်မှန် iPhone 15လက်ငင်းဝယ်မှာကြောင်းစရာလို့ instrument နဲ့ဝယ်မှာမဟုတ်ဘူး